အားလုံးပဲမင်္ဂလာပါဒါတော့အချိုမုံပါဆရာဝန်ဖြစ်ပြီးပါလို့အိမ်မှာအချိုမုံထားလဲဟင်းချက်အချိုမုံသုံးလဲပေါ့နော်ကျွန်တော်တို့တော်တော်လုံးသိလာတာကအချိုမုံကလူအတွက်လုံးဝမကောင်းအစိတ်တော့ထုလို့ပဲပေါ့နော်အဲငငယ်တော့ဆိုလဲအိမ်မှာကျွန်တော်တို့အဖေမေရောအဖိုးဖွားရောကအချိုမုံလုံးဝလုံးဝရှောင်းနေအပြင်းသွားစားလဲတနိုင်ဆုံးအချိုမုံမတည့်ထိုင်အောင်ပေါ့နော်ငယ်တော့ကလည်းဒီ MRTV မှာအစီအစဉ်တစ်ခုကြည့်ခဲ့ပြီးရယ်အဲ့ဒီအစီအစဉ်မှာဆိုလို့ရှိရင်လည်းအချုံမုံစားတဲ့ကလေးတွေကညံထိုင်းနေခန္ဓာကိုယ်ခုမျိုးမှုတွေပိုနှေးမယ်လူကြီးပိုင်းနေဆိုလို့ရှိရင်လည်းဒီအာယုံကြောယောဂါတွေ Alzheimer's တွေအစရှိယောဂါဖြစ်တယ်ပေါ့နော်အဲ့တော့တစ်လုံးတည်လာတာတော့အချုံမုံဆိုတော့တော်တော်လေးကိုဆိုးတယ်အဲ့တော့အချုံမုံဆိုတော့ဗာလဲပေါ့နော်အဲ့တော့ကျွန်တော်ဒီမှာအချုံမုံမပြောတာတော့လူတွေသိထားတဲ့ Ajinomoto တို့ကြက်သားမုံတို့အဲဟင်းချုံမုံဟင်းခတ်အမွေးကြိုင်ကြီးအမုံတွေ cube တွေအစရှိတာတွေပေါ့နော်အဲ့တော့အဲ့ဒီဟာတွေမှာအဓိက MSG ဆိုတဲ့ပစ္စည်းတစ်ခုပါတယ်။ MSG ဆိုတာကတော့အရှိကတော့ monosodium glutamate ပေါ့နော်။အဲ့ဒါကိုပြန်ပြီးခွဲလိုက်မယ်ဆိုတော့ sodium ဆိုတော့စား။စားကတော့ခန္ဓာကိုယ်ရဲ့ဒီဖြစ်စဉ်တော်တော်များများမှာလိုအပ်တယ်။နောက်တစ်ခုကတော့ glutamate။ glutamate ကတော့ amino acid ပေါ့နော်။အလွယ်ပြောရင်တော့အသားဓာတ်။ဒီ glutamate ဆိုလို့ရှိရင်ကျွန်တော်တို့ခန္ဓာကိုယ်ရဲ့ဒီကြွက်သားတွေတိဆောက်တာခန္ဓာကိုယ်ရဲ့ကိုယ်ခံအားအစာချေစနစ်အစရှိတဲ့ဒီခန္ဓာကိုယ်ရဲ့လုပ်ငန်းစဉ်တော်တော်များများမှာလိုအပ်တဲ့ပစ္စည်းတစ်ခုပဲပေါ့နော်။အဲ့တော့အချို့ဘုံကဘယ်လိုဖြစ်လာလဲပေါ့နော်။ကျွန်တော်တို့စားတော့စနွေးနို့ငရုတ်ကောင်းလို့စရရဟိုးပွေတနေတဲ့ကတုံးလာတာချုံမုံကြတော့ကျွန်တော်1980လောက်မှာဒီဂျပန်ပြည်ကဓာတုဗိဒပညာရှင်တယောက်ကစပြီးတော့တွေ့တာသူကဘယ်လိုတွေ့ရလဲဆိုလဲစိတ်ဝင်စားဖို့ကောင်းတယ်သူကအိမ်မှာရင်ညှိနဲ့တူဘူးစပြုတ်ပြုတ်တော့နေနဲ့သူကအဲ့ဒီရတဲ့အရာသာကိုတခြားဘာရတာနဲ့မှမတူဘူးပေါ့နော်ကျွန်တော်တို့တစ်သက်လုံးကြည့်ထားတာအချိုးအချင်းအငန်းအခါအဆက်အစရှိရတာရှိတယ်ဒါပေမဲ့ဒီသူ့ရဲ့စပြုတ်မှာရတဲ့အရာသာကိုသူကဥမာမီလို့ခေါ်တယ်ပေါ့နော်မြန်မာလိုတော့ဘယ်လိုခေါ်လဲမသိဘူးအဲဥမာမီကဥမာကျွန်တော်တို့ဒီပဲငံပြားရဲ့အချီတို့နောက်မှုတို့ခရမ်းကျင်သီးတို့နောက်ကင်မချီတို့အစားရှိရဟာရမှာဒီဥမာမီရတာရအဲ့ဒါနဲ့ပဲသူဒီအရာတာကိုပြန်ပြီးတော့ဒီ twin ဖို့စူးစမ်းရင်စူးစမ်းရတယ်နော် Ajinomoto ဆိုတဲ့အချိုမုံကုမ္ပဏီစပြီးတော့ဖြစ်လာတယ်အဲအဲ့ဒီကနေမှ1930လောက်ရောက်တဲ့အခါမှာတော့ဒီအချိုမုံကပေါ့နော်တကဘာလုံးမှာအိမ်နေမှာစတောက်ဆိုင်မျိုးမျိုးမှာတော်တော်လေးကိုကျကျပြန်သုံးလာပြီပေါ့နော်ဒါပေမဲ့1968ခုနှစ်ကိုရောက်တဲ့အခါမှာအမေရိကကဒေါက်တာရောဘတ်ဟိုမန်ကော့ကလို့ခေါ်တဲ့ဆရာဝန်တယောက်ကသူကတရုတ်စာသွားစာရင်သူကခေါင်းကိုက်တယ်ဇက်ကြောတက်တယ်နောက်ရင်းတုံးတယ်အဲ့ဒါရဲ့ဖြစ်တော့သူကဒီ New England Journal of Medicine လို့ခေါ်တဲ့ဒီဈေးပညာစာဆောင်ကိုသူကသူဖြစ်တဲ့ရောဂါလက္ခဏာတွေအကုန်ရေးလိုက်ပြီးတော့အဲ့မှာစတင်ပြီးဒီဈေးပညာလောကမှာ Chinese Restaurant Syndrome တရုတ်စာသောက်ဆိုင်ရောဂါလက္ခဏာစုဆိုပြီးစပြီးတော့ဖြစ်လာတယ်အဲ့ဒီအချိန်မှာပဲဒီအမေရိကနဲ့ဒီအနောက်တိုင်းမှာလည်းဒီတရုတ်လူမျိုးတွေအာရှနိုင်ငံသားတွေအပေါ်အမြင်မကြည်တဲ့စိတ်လူမျိုးခွဲခြားတဲ့စိတ်နည်းနည်းရှိပြီးအဲ့ခေတ်ကထွက်လာတဲ့သူတေသနာစာတန်းတွေမှာလည်းဒီတရုတ်ဆိုင်မှာသွားစားလို့နောက်ဒီတရုတ်ဆိုင်တွေမှာအသုံးပြုတဲ့ဒီ monosodium glutamate အချုံမှုန့်နေကြောင်းဒီလိုယောဂလက္ခဏာတွေဖြစ်တယ်။နောက်ဒီအုံနှောင်ချိုရွံ့တာတွေအာယုံကျောယောဂတွေ Alzheimer's ရှိယောဂတွေပေါ့နော်ဒီတစ်ဖက်သက်ဆန်တဲ့အဲသူတနာဆိုင်နေစပြီးထွက်လာတယ်အဲ့ဒါနဲ့ပဲကျွန်တော်1980ဝင်းကျင်လောက်ကနေ2000ပြည့်နှစ်လောက်ထိကဒီအချိုမုံဆိုရင်လုံးဝလုံးဝမကောင်းပါဘူးလူတွက်အနေရရှိပါတယ်အစိတ်တောက်ဖြစ်ပါတယ်ဆိုတော့ဒီအတိတစ်ခုပါကျွန်တော်တို့ခေါင်းတွေကိုရိုက်သွင်းခံရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့နောက်ပိုင်းတိတိချာချာဒီဘလိုက်မှုမရှိတဲ့ဒီလူမျိုးရေးမရှိတဲ့တမာတမတ်ကြတဲ့သူဒေသနာစာရင်းပြန်ပြီးတော့ဖြစ်စုလာတဲ့အခါမှာတော့ကျွန်တော်တို့နောက်ပိုင်းသူဒေသနာတွေမှာတော့အချိုမုံကကျွန်တော်တို့ပုံမှန်အစားတောက်ထဲထည့်တဲ့ပမာဏကလူကိုဘလို့မှအစိတ်တောက်ဖြစ်စေရမျိုးခုနကပြောခဲ့တဲ့အာယုံကျော်ယောဂါဖြစ်တာတွေအုံနှောင်ချိုရွံ့တာတွေညံထိုင်းတာတွေအယ်ဇိုင်းမတ်ဖြစ်တာမျိုးလုံးဝမဖြစ်ဘူးပေါ့နော်အဲ့တော့အချိုမုံစားမယ်ဆိုရင်ကျွန်တော်တို့ပုံမှန်အစားတောက်ထဲထည့်စားတဲ့ပမာဏနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ကလေးတွေလည်းစားလို့ရတယ်ကိုယ်ဝန်ဆောင်မိခင်တွေလည်းစားလို့ရတယ်လူကြီးပိုင်းတွေလည်းစားလို့ရတယ်။ဘာအန္တရာယ်မှမရှိဘူး။လူကြီးပိုင်းနေဆိုလို့ရှိရင်ကရင်ပြတ်တဲ့လူတွေဆိုတော့မှအချုံမုံလေးအနေချင်းထည့်ပြီးစားလို့ရှိရင်အစားတောက်ပို့ပြီးတော့ဝင်နေပေါ့နော်။အဲ့တော့ပြောစရာရှိတာအဲ့ဒါဆိုခုနကပြောခဲ့တဲ့တရုတ်ဆိုင်သွားစားလို့ရှိရင်ခေါင်းကိုက်တာတို့ဇက်ကြောတက်တာတို့ရေစားတာတို့ရောဘာကြောင့်ဖြစ်တာလဲပေါ့နော်။အဲ့တော့ကျွန်တော်ဆိုပြောခဲ့သလိုပဲဒီ MSG မှာ sodium ဆိုတဲ့စားပါတယ်။ပြီးတော့ကျွန်တော်အပြင်စားသွားစားရင်လည်းအပြင်စားဆိုပြီးတော့ကျွန်တော်စားတယ်မတရားထည့်တယ်။နောက်ဒီခယူးစီတို့အော်ပဲငံပြားရဲ့အချီတို့ငံပြားရဲ့တို့ဆိုတော့မှလည်းသူကစားတတ်တယ်အများကြီးပါပြီဒါလူခန္ဓာကိုကစားများလာတာနဲ့များရေတက်ခန်းချောက်တယ်ရေတက်ခန်းချောက်တဲ့အခါမှာဒီအာချောက်တာတွေခေါင်းကိုက်တာတွေဇက်ကြောတက်တာတွေတွေ့တိုးတာတွေဖြစ်နိုင်တယ်ပေါ့နော်အ
အဲ့တော့အချို့ကဖြစ်ပြန်ပြီးပြောရမယ်ဆိုလို့ရှိရင်ကျွန်တော်အစောကပြောခဲ့တဲ့ဒီကလေးတွေမှာညံထိုင်းတာတွေအာရုံကြောရောဂါဖြစ်တာတွေလူကြီးတွေမှာလည်း Alzheimer's ဖြစ်တာတွေကိုယ်ဝန်ဆောင်တွေမစားရဘူးလူကြီးတွေမစားရဘူးဆိုတော့လုံးဝလုံးဝမဟုတ်ပါဘူးအဲစိတ်ရှင်းရှင်းနဲ့တန်တရားရှင်းရှင်းနဲ့အနည်းကင်းကင်းစားနိုင်တယ်ဒါပေမဲ့လည်းအရာတိုင်းမှာတန်ဆေးလွန်ပေးဆိုတာဖြစ်တဲ့တော့ကိုလိုလောက်ပဲစားပါအများကြီးတော့မစားပါနဲ့အားလုံးပဲကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုလေးတွေမှာတွေ့ပါဦးမယ် Bye bye